လီဆောင်မထားပါရှင်ပါအချောင်းရအရကင်ပိစက်မီဒီယာ၏တပည့်အတွန်ရခိုင်ပြည်တော်တံတားမက်တန်အစီအစဉ်ကနေကိုဆိုလိုက်ပါရယ်ဒီတပည့်ထုခပရိုက်ဆိုင်ပြည်တော်တံတားဒီကိုဒုက္ခအချောင်းဆောင်သိန်းတို့နဲ့အတူကိုတညာဦးရောကပရပပီလောပစောဖိုက်ပါရယ်ဟုတ်ပါရယ်ကိုတညာဦးဒီတပည့်အတွန်အချောင်းစူးစောက်ထားတဲ့ထုခပရိုက်ဆိုင်ပြည်တော်တံတားလေးပေါင်ဟင်ပါရယ်ညတံတားဒီကဒုက္ခဂျူလိုင်လ9ရက်လေရဲနေ့မှာလူထုဆောင်အပါဝါကြားတော်က300အောင်မုံယုံထဲထောက်ပါရယ်ရပြီကေဂျူလိုင်လ9ရက်လေရဲနေ့ကပုံမှန်စိတ်ခနိုင်တိုင်နဲ့ဒရောဆိတ်ခန္ဓာရရဲ့ကြောက်ဘူးဒေတာခန္ဓာရအောင်မုံရှိုင်းလာဂရာဘီခါမာရာစတန်ဆိုင်စီခါပါရယ်နောက်ပြီကေဂျူလိုင်လ9ရက်နေ့ကမြေပုံမြို့နေမှာဟွာနာမြောက်လို့အမျိုးသမီးနေရောင်ပျောက်ဆုံးလာတဲ့တဒါနဲ့ဂျူလိုင်လ9ရက်နေ့ကရခိုင်မှာရီနန်ခံကားနေတဲ့ဆောင်90ရဲ့ရောဂါဒီဖိရတဲ့တခုဘရိုက်ခင်းချောင်းနေရင်လို့ယူအန်တို့ရှာကတတိပီပရိုဆိုလိုက်တဲ့သဏ္ဍာန်လေးဖိုက်ပါရယ်ကိုတညာဦးအကိုပါတော်ရာနေရင်ထူခါပရိုက်ဆက်ပြည်တော်သဏ္ဍာန်ဒီကိုလေးတစ်ခေါက်ပရိုပရာပီစီရှောင်းပါရယ်ဟုတ်ပါရယ်မဆင်စင်တော့ကျွန်တော်စူးစောက်ထားရတဲ့သဏ္ဍာန်ဒီကတော့ခါဂျူလိုင်25နေ့မှာလေပုံမှန်စီခနိုက်တိုက်နိုင်တဲ့တရော့ဆွေးခန္ဓာရရင်မွန်ဘရကအိုးရှော်ရင်မှုတရားအမှုံယုံထောက်ဆိုင်စီခါပါရယ်တခါဂျူလိုင်25နေ့ကအေးထင်းရှောင်းနေမိတိမှာမြန်မာစိုက်တဲ့ကဒရုန်တီနဲ့ကောင်ထောင်မှုန်တီပူလောက်လာပါရယ်ရပြီကဂျူလိုင်25ရက်နေ့မှာပုံမှန်နှစ်ခုနဲ့ဆွေးရှားတောင်ခံထားရယ်ဘူးဒီတော်မွန်းနေကကြည်ရော့အောက်ရှော်ရီမှု2ရောင်အမှုံယုံထုတ်ဆိုက်စီခါပါတင်ရယ်နောက်ထပ်သတင်းတပုတ်ကတော့ခါဂျူလိုင်25ရက်နေ့မှာတောက်ကုန်းမော်တာကရီဆက်ဒီဇိုင်းဒါဘရာတိုက်ခံခါရပါရယ်မဆင်တင်တော့မဆင်တင်တော့စူးစောက်ထားရယ်သတင်းဒီကိုအယောင်ဆုံးပရပရာပီစီရှင်ပါရယ်ကောက်ပါပြေကိုတညာဦးဒီတပတ်အတွန်းထူခါပရိုက်ဆက်ပေရွန်သတင်းဒီထက်ကအယောင်အဆုံးတပုတ်ကိုပရပရာဖို့ဆိုကေဂျူလိုင်လ9ရက်နေ့မှာလူထုဆောင်ဝအပါဝံကြားတော်က300အမှုန်ကိုယုံထောက်ခါပါရတဲ့တောင်ပါနိုင်ငံတော်စုပေါင်းလုံးစုံမဆရာဥပဒေပေါမငရငါကကြီးနဲ့တရဆွေးခံတော်ရဲကြားတော်မျိုးနဲ့ကအုပ်ဆောင်ခေါ်လူထုဆောင်ခေါ်တော်ရာကဥကျတော်မောင်နဲ့ပေါင်ပေးချောင်းရာကကိုစုမိုထေရောအမှုန်ကိုဂျူလိုင်လ9ရက်နေ့ကကြားတော်မျိုးနဲ့တရားရုံမှာယုံထဲထောက်ခါကလေးမျိုးနဲ့တရသူကြီးဥအောင်ကျော်သူကလိုပရာတဲ့တီမရောက်လို့ဂရောပရာပနာမဆိုင်စီခါပဲလောက်ဖို့အိုဂက်စတာ9ရက်နေ့တော့ယုံထဲဝေးလိုက်ရလို့တရားပါရင်အိုးဆောင်ဝခေါ်လူထုဆောင်ဥကျော်သားမောင်နဲ့ကိုစုမိုထေရောဆော့ကွန်ကာရဲ2022ခုနှစ်ဂျွန်လမှာမြန်မာစိုက်တဲ့တဲဘွန်အတေကအကရောမရောပါပနာဖုန်စီခါပြီးရဲ့နောက်ပိုင်းပေါမငရငါကကြင်းနဲ့တောဆွေဆိုထားကလေးကြောက်တော်မရောနဲ့တောသူကြီးဥအောင်ကျော်သူကလိုပရာတဲ့တိမရောလို့အကရောပါပနာမဆိုင်စီခါပဲရုံရှင်းအခင်ခင်ဖိစိတ်ခါနေရစားလေးဖိတ်ပါရင်ယပီကေဂျူလိုင်လ24ရက်နေ့ကပေါမစစ်ခနိုင်တိုင်းတဲ့တောဆွေခန္ဓာရရေကြောက်ဘူးဒေတာခါနေရအောင်မို့ရှိုင်လာကခါမရာစတန်ဆိုင်စီခါရဲတတောင်ပါမြန်မာစိုက်တဲ့ကဖုန်စီပြီးနောက်မထရအတောင်ဆက်တင်မုံပေါင်းမစစ်ခနိုင်တိုင်နဲ့ဒရဆွေခန္ဓာရဲကျောက်ပုံမျိုးနဲ့ကလပါကျရာကဥဆူလောင်35နိုင်နဲ့ဥဆူမျိုးထွန်း34နိုင်ရောအမုံကိုရှိုင်းလန့်ကရာယုံရှင်အကင်ကင်ဝေထားပြီးမှဂျူလိုင်လ9ရက်နေ့ယုံရှင်မာရာကျောက်ပုံမျိုးနဲ့တရားရုံမှာယုံထောက်ပနာမျိုးနဲ့တရားသူကြီးဒေါက်တာနီလာထွန်းကပထမဆုံးအကင်စတန်ဆိုင်စီခါပါရင်ဥဆူလောင်နဲ့ဥဆူမျိုးထွန်းတို့မှာ2022ခုနှစ်နိုဝင်ဘာလအတွင်းမြန်မာစိုက်တဲ့အဖုံစည်းစုံကိုခံခါရပြီးရနော်ရခိုင်တဲတော့အေးအေးနဲ့ဆက်ဆက်ရလို့ဆိုပါနာကြောက်ဘရိုခိဆိုင်ခလာရာတုံးလေတဲရံကဒူဘိုရှိုက်တဲ့အော်ဆိုရဲလူကတရလိုလောက်လို့ပေါမစစ်ကနိုင်တိုင်းနဲ့ဒရဆွေဆူထစာဖိုက်ပြီးကေရနော်ရှိုင်းလာကရာယုံရှင်တီမမြို့နယ်တရသူကြီးဒေါက်တာနီလာထွန်းကတရလိုမရောက်လို့အကရောပရပနာမဆိုင်စီပေးယုံရှင်အကင်ကင်ရိထားပြီးခါမရာဂျူလိုင်လ9ရက်နေ့ကစတန်ဆိုင်စီပနာလာဘောဩဂတ်စ်လခနိုင်ရနေတော့ထဲလို့ယုံရှင်လိုက်စာလေးဖိုက်ပါရယ်ဟုတ်ပါရယ်မဆင်တင်တော့ကျွန်တော်စူးစောထားတဲ့သတင်းလေးထဲကအယုံဆုံးတပုတ်အနေနဲ့ဂျူလိုင်25ရက်နေ့မှာလေပုံမှန်စစ်ခနိုင်တိုင်းနိုင်တဲ့တရာဆွေခန္ဓာရယ်မွန်ဘရကအောက်ရှော်ရီမှုတယောက်မှုယုံထောက်ဆိုက်စီခါပါရယ်မရမဆန်တဲ့ဖန်စီလာပြီးနောက်မဒရအသံစားတင်မှုဥပဒေပုံမှန်စစ်ခနိုင်တိုင်းနိုင်တဲ့တရာဆွေခန္ဓာရယ်မွန်ဘရမရောအုတ်ကပြန်ရက်ကောအောက်ရှော်ရီမှုဥအုပ်ကျော်လှခေါ်နေတော့ရှင်ငှစစ်ခနိုင်တဲ့အမှုကိုဂျူလိုင်25ရက်နေ့ကမွန်ဘရမနဲ့တရာယုံမှာယုံထောက်ခါကလေးမြို့နဲ့တရာသူကြီးဦးမရမောဟန်ကလိုပရာသတိတယောက်ကိုရာစိုက်စီခါပါရယ်ဥအောင်ကျော်လာသောဘရိခရဲ့2022ခုနှစ်အောက်တိုဘာရှာရာနေ့ကပေါ်မွန်ဘရအခရိဆိုင်မရမစတဲ့ကင်မရာ3လရှိုက်စစ်တန်ရွန်ကတဲဖုန်အတီကဖန်စီစော်ကိုခံခါရာပြီးခင်ရောင်းနောက်ရခိုင်မြို့သားဖွှရှော့ရခိုင်တက်တော် ULAAA အခွင့်ကောက်ရီလို့ဆွဲစစ်ပနာပုံမစစ်ကနိုင်တိုင်းနိုင်တဲ့တရာဆွဲဆိုပြီးခင်ယုံထောက်စိုက်စီနေစော်မှာမြို့နယ်တရသူကြီးဦးမရမောဟန်ကအကရော့အမျိုးမျိုးပလာလို့ရုံရှင်းအကြေကြေရင်းနေစော်ကောင်အမုံမခရင်ကနေရစော်ဖိုက်ပါနာလာဟိမလေးလာဖို့ဩဂတ်စလရှာရာနင်းကိုထဲလို့ရုံရှင်းရီထတ်စော်လေးဖိုက်ပါရီဆာလာဘရီကဂျူလိုင်25ရက်နေ့ကအေးအေးထိရှောက်နေမိတီမှာမြန်မာစစ်တပ်က
The round in a countamundi prulola sore the dumba. Rakaibrim rune at the hi, rakaite or a tension in metima. Mrema sedega. July nasingrana, July strota of a drum. The round in a countamundi prulola in pari. Mrema sede, the roundizo, July nasingarani, nicot nari laga. Brown mune at tonga, a tinshara near a dima. Count up young winning car by. July strota of a drum. Rakaite or a tension in meti prede. Budidam, redidau. Mrausar and rune dihi. Mimbrandina di Togun Taudan di ma Ninfa abron Nikon fa di male drondi pianwebana Contamundi pulo caso pipari Mrema sedezo de la bayaton Arakan pidu de shogo Madura fancy sizeo E tandiana fancy taro digo tauchazo E tinchon and redigo Quan blusha mahimbe Huaran lazo De a freedom brigade Sari bronzamundigo abront and los of lazo Drona contamundigo ba pulo lanzo ground Rakaimuda official Rakaite or ULA Prankari Tamakan Ukai Tukaga Psychosi and Ine, Jean Loretigo, Red Temple Luekrone, Maratange, Sari Petipagado Ute Lanagra, the DB Procro Tazo Pribari Aradabal Gadoga, Julala Nicing or any gum, Rebom Ronema, Juan Amralo, Amutomini of Jason Lare the Tampa. Mribom Ronima, Julala Nicing or any Motaga, Wanda the Sea Nemralo, Amutomini of Jason Cabari. Jason Eluniama, Mom Bram Rone Ronsha also, Naga Bram Shamaga, Do Mamra U Crossing on Ine, Do it out Mosi Gonaro Pribige, Duroza, the crowd Amutomi Tunya, Amutomini Ane Adu, Julala Nicing or any Mota China Reloga, Mribom Do Hunty Hunready Robo Sobana, Wanda Shine Trella Reka. Jodomo Jada Anna Arama, Wanda Robana, Jason Casa preparing. Celebige, Julala Nice Karenega, Rakaima, Rene Krangani de Sankuzere Rugati, Piande the Co Bright King County Yellow, Yuano Shaga the DB Plusore the Damba. Mondago Tika Jesse Modim near Brocarare, Rakaima, Rene Krangani de Sankuzere Rugatiso, Piande the Co and Inet, King County Go. Goladamaga Luta Shansana Musera Hinari Moyon, Yuano Shaga, Julala Nice Karenima, the DB Top Brown Lake Bari. Rakaima, Munda Debbie and Nabai, Show, Mro, Aidima, Resorting Yadi Dungeon Castle, Benwajama Dungeons of the Go, Cranjo Babo Mudim Yopro Labana, Cranjo Gaikanasogani the Sound, Pipore, Dudan Dogi Ruga, Pipo Mudimali, they did the damn your brother name begay, they saw me looted the Hilanis of Pipari. Yabra. Mundago Tatorigani Jessicare, Rakabim Runit Shoga, Giradima. Laying a shinty, Tatori a cake gonias a grow. Matasha Rico Tatonigare a dog. Wambia won't show Rogati a bra. Ariba Roga Pipo Mutilim your brawlers a grow. You are no shaga, a go by the DB Topran like a prepare. Rakaima, a go night in Wari Laga, John La a tea. Do not dog with prepare lo, Lira Johan Kagari. Munda Alon, Julela a drum, Clara Jo a tea hilabana. ဒီဆောင်ရီလိုခရယာဟင်ခါရဆာဖိုက်ပါရေကိုတညာဦးကောပါဗျမဆိုင်တင်နောက်ထပ်သဏ္ဍာန်တော့ဘောကတော့ကဂျူလိုင်း20ရက်နေ့မှာပုံမှန်နှစ်ခုနဲ့ဆွေးရှားတောင်းခံထားရတယ်ပူတိတော်မွန်းနေကကြီးရောအောက်ရှော်ရီမွန်းနှစ်ယောက်အမုံယုံထောက်ဆိုင်စီဆိုရတဲ့တောင်းပါရခိုင်တဲတော်အင်းနဲ့ဆားစရီလိုဆုမနာမတရအောင်အောင်စားတင်မှုဥပဒေပုံမှန်စီကနိုက်တိုင်းနိုင်နဲ့ဆွေးရှားတောင်းခံထားရတယ်ပူတိတော်မွန်
Ujolane, Uhame to Sorosa, Brickar and Natonson Kunai Stamma, Thoraniga, Buddha, a crisite, Mermasa, Kalara, Nightonle Teronga, Buddha, Munehi, Oshawimo, Sineago, Dizonbo, Koyu Kazama, Yonega, Duroniago, Mermasa, Pansy Talabrigue, Yana Rakaito, Ene, Sasa de los Sesibana, Buddha, a crisite, Sarapa Dega, Bogri Nemo, Terlo Lolo, Boma, Sick Night Nine, Terra Sweet Hazo, Pipari, Lahima, Ya Oshawimo, Yazalongo, Buddha, a chinta, Toshoma, Tainting Shono, Tabrigue, Labo, Augustala, Sharanido, Tello, Yunshintazo, Le Pipari. Now, soon the bone in a July Nasikana anima, Dogom Mutaga, recited sign, Dabra Taikan Lara with the number. Dogom Roma, July Nasikana ani, Nikotanari Quiloga, Reboy, recited Dabra Taikan Laralo, Retip Jesse, Amyapra, Palario, Tirabari. Pricima, July Nasikana ani, Nikotanari Quiloga, Dogomro, Guda Rego, Mrune Kamanahi. Revoy recycle, Saigi Dezina, the Nankai Sautari Lungan Niaga, Warabana, the Nepralo, Resahi, Mendigo, Quibana, Rete Pisidigo,
Billy White Nalona, think you Tayuna, Twalakas of Pribari. Lima Doha Yotter can help take out the Yau Pride, Mabu Money, Kentau Grim Road Zadi, Utram or Qua, Long Train of Thompson and I Sudugo, Yoni Yazaba Kunarima, Tassara Anabe the Shona, Tidang had the show Pupo Rafi Mongra, Damra Tayu Lore, Retail PC, Arnold the Do, Pansy Ramika Grout the Hirabari. Hobari? Did a bad one, took our price, a bit on the Randigo, a genre more money, a gap propra because of preparing. A genre Arakan PC Media got Taulani at a seaside go, Facebook page, a brown website, Yuzu, Telegram channel, Google Pockets, Romali, one round a town, Navigate, Android Pondiado, Arakan PC Media application, Vole, Google Play Store, my dollar of an hour, one round a town, a barry. Arakan Pidu Bidam, my panico monoma, a borrow, Jemma Roland, save one to each and brigade. Like, Rudy Nigarare, a cargo, a chitigani, a young son, rotor, lemon, like a basigram, General Agribisa Media, Nico Monomaruga, Sudamita, Puta, Pilai Bari, Nara Abikagate, Tole, Jesu Nagitamari.